အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဖြူတူအောင်ဖြစ်ပါတယ်ကျွန်တော်ဒီနေ့မှာရော UVD Van Speed ဆိုတဲ့ keyboard escape candy and chocolate ဆိုတဲ့ game keyboard ဗျာ keyboard တနည်းကြားရ game ကစားမှာဖြစ်ပါတယ်ကျွန်တော်ပြောရမှာဆိုတော့အတူတူရှင်းပြရပါရှာရှိကိုပြောကြပါလိမ့်အဲ့စချီဒီခင်ဖြစ်ကြီးကြီးလည်းညမှာဆိုတိုင်းမှာကျွန်တော်ရဲ့ဒီလက်ကြီးကြပါဒါတော့ကျွန်တော်ပါဒါကျွန်တော်ရဲ့ copy ပါစကင်ပါဒါကျွန်တော်ရဲ့level ပါ level 7ပါ level 7ကျွန်ပြီး level 80ရောက်တော့မှာပါအားလုံးကလက်ကြည့်ပြီးကြပါဒီမှာကြည့်ကြည့်မြန်ပါရဲ့ဒါပဲနဲ့ကပ်ချင်ပါဒီတော့ကိုတဲ့ဂျူဂျီစီခွက်နေနေမှာကြည့်ကြတယ်ဒီတော့နေ is there ဒီဘာဖြစ်ပါဦးကိုစိဒီဘာဖြစ်ပါဦးဒါ is the ဒီဒီဒါတော့ပြောလို့ပေါ်လိုက်ပါဒါဒီလိုက်ပြီပါဒီကျွန်တော်တွားရပါမယ်ဒါရှိပါကျွန်တော်တို့က level 69ပါဒါတော့ခုံရနေပါပေါ်ပြီအရှိယူရောeasy ပါလို့လိုက်တာဟုတ်လေ90မှာတော့ရနေတာပါကြာဒါဒီတိုင်းတော့ရတယ်စီဝိုင်းကိုရှာရှိမနေဘူးရဒါလေစဘောတော့9000လို့ရတယ်ဒီနေ့ဘာဝယ်စရှိတယ်ကြည့်ကြည့်ကြဟုတ်နားမရသေးပါဘူးရအချာဘူပန်ဖြောရအော်မကွာမာဖီကေပုံတယ်ရပြပါရဲ့ဒီနေ့ကျွန်တော်တို့လည်းမတက်တဲ့ဒီနေ့ကြပါကျွန်တော်အစကတော့ရတော့ရပြမရှိတယ်တော်ဒီဟောဤပါဗျာတော်ရလားကြားရလားဟာဘာကြီးလဲဘာကြီးလဲဒါအလုံးနဲ့တောင်ပေါ်ကစီးကပြီးလာတော့ရောဒီလိုတော့ဒါလေးတက်တာဘာကြီးတော့ရဘာကြီးတော့ရဟာဒီတော့ရတော့စတာပြရတယ်ဟာတော့ပြီကွာအစီရောအဲ့ဒါကိုစိတ်ကြည့်ရစိတ်တယ်ရုံလိုက်တာဂိမ်းတယ်မနဲ့ကြည့်ရစိတ်နေရဘာမှမရှိဘူးလေဒီနေရာမှာလည်းတက်မှာဗျာပြေးရပြေးကွာဆောင်းနေတယ်တခြားလေးဒီရရစနေဝါရသာကွာဒီကိစ္စဆိုစိတ်ရှင်းဖို့တယ်呀啊！
ကြီးတော့ငါပါကွာတော့ထဲမှာကြောင်းတဲ့လူရှိလားကြောင်းတက်ပါဘယ်လိုကြီးလဲဗျာဒီဘက်ကတော့ဘာလို့အော်ကျန်းနေlevel 40မှာတော့ရနေပြီရှေ့အောင်ရတော့တမန်ယူသွားလောက်ဒီနာပဲကျွန်တော်ဟာခုံလိုက်ရမှာဟာဘာမှမလုပ်ရတော့ဘူးတက်တာပဲပြေးရအောင်လမ်းမကြီးမှာကျွန်တော်တော်လေးစင်းသေးဘူးစီရောက်နေတော့ပြောမှာပဲလို့ဘာလို့ဘာလို့ရရမလို့အစားပြပြန်စားပါလို့စီကောင်းပြတာကျွန်တော်အဲ့လိုမဖြစ်စီရင်ကျွန်တော် channel လေးလက်ဆက်လုပ်ပြီးလောက်တော့ကြောက်ကျွန်တော်ပြင်ရရောက်ပါကျွန်တော်2000ဆိုတော့လမ်းဆိုတော့ပြင်ပါတော့အဲ့ဒီတော့တော့တော့နေတာအဲ့level 35တော့ရနေရဖြစ်ပါဒါဆို level ကိုပြင်ရပြီBaby. Oh yeah. Diggy. Ha no. Agua. Oh man. Không có em nhiều quá đâu thì cái gì mà phá cháu làm gì vô mà quá mà nó sẽ chịu vô được đi không cái này cho ngủ nha bao quấy tóm là bài nha ô hoa sa bún mì ai sử dụng là anh dùng cái táo lâu dài à dưới xe mày à mày namanya Koyama tadi Koyama tadi Koyama no có điều tôi là lý giải cho su đâu vậy ra mà let's go nhà con hoa vào đi chú bà đá thằng vậy nói chung là cho su và nó thằng ra cái rồi alo mấy trong video sẽ xong tất cả mấy alo mà bye bye qua không nha anh cho nó lâu sao bây giờ gì bye bye